ပြီးတော့ပါလာတော့ဝိသာတာပရမညာတိနော်ဆွေမျိုးတွေထဲမှာအကျွမ်းဝင်တဲ့လူဟာအကောင်းဆုံးဆွေမျိုးတဲ့အကျွမ်းဝင်တယ်ဆိုတာဘာတော့စဉ်းစားကြည့်တယ်ဦးဇင်းကသူ့အကြောင်းကိုသိတယ်ကိုယ်အကြောင်းသူသိတယ်နားလည်မှုပေးတယ်ခွင့်လွှတ်မှုရှိတယ်နော်သူ့ကိုတကယ်ကိုပဲချမ်းသာစေခြင်းနဲ့စိတ်ရှိတယ်စိတ်ထဲကတကယ်ကိုရင်းရင်းနှီးနှီးချစ်ချစ်ခင်ခင်နော်ဘလို့မှဟိုတန်တရားတွေနဲ့ပေါင်းတင်ဆက်ဆံတာမျိုးမဟုတ်ဘူးတကယ်လည်းပဲချမ်းသာစေခြင်းနဲ့ကောင်းစေခြင်းနဲ့ပြပြဝဝပေါ့အကုန်လုံးရှင်းရှင်းလင်းလင်းနော်အဲ့လိုမျိုးမိတ်ဆွေအဲ့လိုမျိုးအပေါင်းအသင်းရဖို့ဆိုတာကတိတ်တော့မလွယ်လားမလွယ်ဘူးဆိုတာကအဓိကကတော့ကိုပါပဲကိုကတစ်ဖက်သားရဲ့ပုံမှာနော်အဲ့လိုမျိုးလွတ်လွတ်လပ်လပ်ပုံမွင့်လင်းလင်းနော်ကောင်းစေခြင်းနဲ့စိတ်နဲ့အပြစ်မြင်တတ်တဲ့သဘောမရှိဘဲနဲ့ခွင့်လွတ်တတ်တဲ့စိတ်နဲ့အကောင်းဆုံးအည်အသွေးတွေနဲ့တစ်ဖက်လူကိုဆက်ဆံနိုင်ရင်တစ်ဖက်လူကလည်းလာမှာပဲလေဟုတ်လားအဲ့တော့အခုစာထဲမှာအဲ့ဒီ